YNA ပျောက် जा တက်ကကြဆုံးသွားခဲ့တဲ့ရဲဘော်နေထဝင်းခမိုးဒီရဲ့ဇာဗနာအခမ်းနာမကွေးတိုင်းရေစကြိုမြို့နယ်ကပီတီအက်စခန်းတစ်ခုကိုစစ်ကောင်စီတပ်ရဲ့စီးနင်းတိုက်ခိုက်ခံရပြီးတဲ့နောက်ပီတီအက်ရဲဘော်၅ဦးကြဆုံးခဲ့ရပြီးအဲ့ဒီထဲမှာ YNK ပျောက် जा တက်ဖွဲ့ကအသက်26နှစ်အရွယ်ရဲဘော်နေထဝင်းခမိုးဒီကို2023ခုနှစ်ဧပြီလ1ရက်နေ့ကဇာဗနာအခမ်းအနားပြုလုပ်ခဲ့ပါတယ်စစ်ကောင်စီတပ်ရဲ့အင်အား80ပါစစ်ကြောင်းဟာရေစကြိုမြို့နယ်အခြေဆိုင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တပ်ခွဲစခန်းတစ်ခုကိုဝင်ရောက်စီးနင်းတိုက်ခိုက်ခဲ့တာပဲဖြစ်ပါတယ်အဲ့ဒီတိုက်ပွဲမှာရေစကြိုမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပကပအဖွဲ့ဝင်ရဲဘော်4ဦးနဲ့YNK ပျောက် जा တပ်ဖွဲ့ကရဲဘော်တဦးဖြစ်သူတို့ကြဆုံးခဲ့တာဖြစ်ပြီး၎င်းတို့နဲ့အတူလက်နက်တွေပါဆုံးရှုံးခဲ့ရတယ်လို့သိရပါတယ်။တိုက်ပွဲမှာကြဆုံးခဲ့တဲ့ပကဖရဲဘော်တွေကိုတော့2023ခုနှစ်မတ်လ31ရက်နေ့ညနေပိုင်းကတချို့ပေးခဲ့ရပြီး YNK ပျောက် जा တပ်ဖွဲ့ကရဲဘော်နေထဝင်းခမိုးဒီကို2023ခုနှစ်ဧပြီလ1ရက်နေ့မှာဇာဗနာအခမ်းအနားပြုလုပ်ခဲ့တာဖြစ်ပါတယ်တော်လန်ကြီးတိုက်ပွဲမှာမြင့်မြတ်စွာအသက်ဘေးလူကြဆုံးခဲ့ရတယ်ရေတရိုမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့မှာပကပအဖွဲ့ဝင်၄ဦးနဲ့ YLK ပျောက် जा တပ်ဖွဲ့မှာကြဆုံးခဲ့ရတယ်ရဲဘော်နေထဝင်းခမိုးရီတို့ဟာကျွန်တော်တို့စပုတ် PDF မြန်မာမှာလည်းအလေးအနီပြုမှတ်တမ်းတင်လိုက်ရပါတယ်မြို့တော်လန်ရေးအတွက်တောင်တနေရာကနေပါဝင်ရင်မြင့်မြတ်စွာကြဆုံးခဲ့ရတဲ့ရဲဘော်တို့အားကျွန်တော်နဲ့အတူဒီညွေဦးတော်လန်ရေးတမိုင်းကဘယ်တော့မှမေ့သွားမီမဟုတ်ပါရဲဘော်တို့ကောင်းရာသူကတိလာပါစေYeah!
မြန်မာနိုင်ငံရဲ့ရဲမှာဖက်ဒရယ်ဒီမိုကရေစီနိုင်ငံပေါ်ထွန်းလာရတဲ့အတွက်အဖိနှိတ်ခံပြည်သူနဲ့အတူတရားရဲဘက်ကနေလက်နက်ကိုင်တပ်ဖွဲ့ဝင်တွေကြတယ်ပြည်သူ့ကာကွယ်ရေးဝန်များအတွက်ထောက်ပံ့ပြည်သူများအနေနဲ့ရရနေရာကနေအမြဲမပြတ်ပါဝင်ကလစ်နေကြဖို့ကိုလည်းစပုတ် PD ရဲ့မြန်မာကတိုက်တွန်းလိုက်ရပါတယ်အရေးရောပုံအောင်ရမည်